Okay အားလုံးပဲကြားမှချက်လမ်းပါစေကျွန်တော်တို့ကင်ကြီးစီစဉ်နေကြိုးစိုးပါတယ်ကျွန်တော်တို့ဒီနေ့ကင်ကြီးအတွက်အနုပညာရှင်2ယောက်ကတော့ရောက်ရှိနေပါပြီဘယ်သူတွေလဲဆိုတော့သိရဖို့အတွက်အခုပဲဖိတ်ခေါ်လိုက်တော့မင်္ဂလာပါမင်္ဂလာပါဒီနေ့အတွက်ကင်မဲလူများကကြော်ကြော်နဲ့စုမင်တို့တို့တွေပါ Okay အခုကင်ကြီးအတွက် ready ဖြစ်နေပြီလားก็ ready ไปตัวก็เนาะนี่โหตัวอ่ะพูดมาပြောไม่ขอล่ะตัวเนี้ยบางก็ไม่เปียวตัวเนาะตัวเปียวเนี่ยซอยเนี่ยมาได้พอนี่มาไก่นี่ซุมันมาปองเนาะโหลเซนซิตัวเปียวเนี่ยมันจริงจริงจะเปียวเนี่ยโอเคอ่ะฉันเนี่ยไม่สายเนาะโอเคเปียวอ่ะตัวดีๆมามาพี่ล่ะซุมันโนลาเนาะอกอไม่แท้บาเนี่ยลูกว่าอย่าไปตะช้าห่าบ่เลยอกอไม่แท้เนี่ยอกอมาดิไปแท้ไปบาโอเคအခုအဲ့ဒါကျွန်တော်မရိုက်ခင်အင်တာဗျူးနဲ့လုပ်ကြည့်မယ်အာတူတူဘာကြောက်လဲလေအဲ့မကြောက်လို့အခုတော့နုပညာလှူရှားမှုနဲ့ဘာကြီးလုပ်နေလဲအကွာဇလန်စိတ်ဝင်စားမှာပျောက်နေအကွာဇလန်တွေရိုက်နေအကွာလူလူစိန်ဆိုရဲဇလန်တွေရိုက်နေ MRTB Entertainment တွေအခုကြောက်ရိုက်နေဟုတ်လေးလလောက်ရိုက်မှာဆိုအခုရိုက်တာတလလောက်ပဲရှိသေးတယ်အကြိုက်ရိုက်မှာအကြိုက်ရဲဆိုပြစေတဲ့အခုကြောက်နေအဓိကပါပြီးတော့ကျန်တာတိကျဆောင်နေအများကြီးပါပါဟုတ်โอเคကွာဇလန်တွေဒီမှာအခုတော့နုပညာလှူရှားမှုနဲ့ဘာကြီးလုပ်နေလဲပြည်တည်းဆိုတော့ဟိုဘွက်တက်ဒီဘွက်တက်ပဲရှိပါတယ်ဝင်နေပဲလိုက်တက်နော်โอเคโอเคအဲ့တော့ကျွန်တော်ကန်ကြီးတော့မိကုန်းနေနေမေးကြည့်လိုက်မယ်ညီမတတိဆန်နေပါနေအမှတ်တရရှိခဲ့ဘူးလားမဟုတ်တတိဆန်နေတော့ခွေးရေကြောင်နေတော့ချစ်တယ်လေခွေးခွေးရအမှတ်တရဟိုဖြစ်ရတယ်တခုပေါ့အစီလာမအဲ့လိုအဲ့လိုမျိုးတော့မရှိဘူးမရှိဘူးเนาะအကောင့်နေနဲ့အမှတ်တရမရှိဘူးပေါ့ဟုတ်โอเคအချစ်ဆုံးတတိဆန်ဆိုရင်ရောခွေးခွေးအကြောက်ဆုံးအမုန်းဆုံးရှိလားအဲ့ပြောလိုက်နေတဲ့ထက်မှာပြောလိုက်ပါပြောလိုက်ပါကြောက်စမ်းမလို့ကအဲ့ဟာဒီတည်းအရင်သူနော်ပိုးဟတ်ကျွန်တော်ကပိုးဟတ်တွေကိုရိုက်ရတယ်အဲ့ဒါတည်းအရင်ကောင်တည်းရတယ်အဲ့ကျွန်တော်ဒီကကင်မရာအကုန်ကွဲသွားမှာအဲ့လိုပိုးဟတ်ပိုးဟတ်ကိုအကြောက်ဆုံးမလို့ပေါ့ဘာဘာပြောလို့ကြောက်တာလဲမသိဘူးအဲ့ဒီကောင်မြင်ကိုဦးများကြီးကြောက်တယ်ဘယ်လိုကြီးလဲမသိဘူးအကူကရောတတိယဆန်လေးနဲ့အမှတ်တရအကောင်နေနဲ့ပေါ့အမှတ်တရတခုကိုရှိခဲ့ဘူးလားအကောင်ဆိုတော့ကြောင်ပေါ့လေဟိုခွေးတွေလည်းမွေးပါတယ်ကြောင်လည်းမွေးတယ်ဆိုတာတည်းသူများလက်ဆောင်ပြီးတော့ကောမွေးတာပါဒါပေမဲ့โอ้โกยมาเยเนาะคุยอ่ะ5 9กองรอชื่อเลยだဖြင့်ကျွန်တော်ฉันแท้ကိုဝင်လာရင်ดิคุยเนี่ยยังเปาะเราตะกาจ่ายกว่าเลยตรีเล็ดๆกามองว่ะแล้วหมูกาเบ็ดสุบไล่ตาဖြင့်ตรุอ่ะไอ้หลูปี้ปี้ลาပြီးတော့ดิกาเบี้ยออกเลยวนๆมาในคาจ่าတော့คุยเลดิตะตะจိတ်มีดิโอ้ตะตะมาอีมะเตียนะชอบเย็นล่ะคุยเนี่ยตีว่าเราตีว่าได้คาจ่าတော့ไม่คันท้าနိုင်อ๋อเลยกูอ่ะกูตะเกเลิกได้ไม่หุบเว้ยเนี่ยไม่ตอตะซ่าไม่ตอตะซ่าเนี่ยဖြင့်กูอ่ะเลยไม่สนใจแม้เนี่ยว่ะဖြစ်တော့ตรุอ่ะไอ้หลูปี้ปี้ถั่วลาပြီးတော့เนเน่เลยเว้ยว่าหนาดีบ้าเลยคาจိတ်มีว่าเลยสนอควยเลยเนี่ยตีว่าได้คาเลยลาจอกๆควยไม่มวยတော့สอဖြစ်ฉันတော့จองแล้วไม่มวยอูเว้ยควยเลยไม่มวยだแม้จองก็တော့ตีเลยだแม้เบยอ่ะไม่ตีอยากอ่ะโอ้ตะลองอ่ะไอ้มันจองสัตว์ตะกองชื่อเยอ๋อแล้วส่วนไอ้กูอมงงกองนี่ไปสิล่ะกองแล้วมาส่วนအကောတော့မုံလုံးကောင်တော့မရှိပါဘူးအကောလုံးကတော့ကြောက်တဲ့ကောင်ဘာညာရောမရှိပါဘူးလို့မွေးတွေပါလေဆိုလဲဟိုအသေးရတော့ရားပဲမယ်လဲလူမကြောက်ပါဘူးကြောက်လို့မကြောက်ဘူးကြောက်တာတရေပဲရှိတရေတော့ဒီထဲမှာမထည့်ပါဘူးကိုင်လို့မရဘူးတရေကိုင်လို့မရဘူးကိုင်လို့ရရင်တော့ထည့်ပါ Okay အဲ့တော့ကျွန်တော်ကိုင်ကြီးတော့ ready ဖြစ်နေပြီထင်တယ်ဖြစ်ပြီ ready ready မရှိသေးဘူး Okay အဲ့တော့ဒီ game လေးကြောက်နေရင်ရှင်းပြလိုက်မယ် Okay game လေးဒီကျွန်တော်ဒီရှိမှဒီ box ရှိတယ်ဒီဘာကြောင့်လဲဟုတ်တယ်ဒီတစ်ဖက်စီမှာအပေါက်ရှိတယ်ဒီလက်နိုင်ပြီးတော့အထဲမှာဘာလဲဆိုတော့ခက်မှန်းမှာကျွန်တော်တကူထည့်ထားမယ်ဘာလဲဆိုတော့ခက်မှန်းတယောက်ကခက်မှန်းနေချိန်မှာဘေးတယောက်ကကြည့်လို့ရတယ်ကြည့်ပြီးတော့ရှောက်ပြောခွင့်ရှိတယ်ဒါအဲ့ဘေးစကားတွေယုံလို့မရအောင်နော်မာသူကမျိုးမျိုးရှုံးအောင်ရှောက်ပြောမှာပဲထည့်ပြီးတော့ကိုယ့်ဘောက်ခက်မှန်းစမ်းပေါ့ထဲမှာဘာလဲဆိုတာခက်မှန်းရမယ်ကန်ပြီးတော့ဘယ်သူအရင်ကန်ရမလဲဆိုတော့ဆုံးဖြတ်ဖို့တော့ကျွန်တော်စုံစမ်းသိချမယ်ရှုံးနေလို့အရင်ကန်ရမယ်โอเคโอเคだめ9นี่ก็กายมาเป็นตะเล่สิเผื่อออกมาชုံးนี่ก็อิ่มซ้องกายอ่ะจะตั้งแล้วสวยมั้ยล่ะฮะเวรน่ะเปลี่ยนแล้วซ้อมซ้อมสิไปซ้อมมั้ยล่ะป่ามันไม่ซ้อมจริงกายนี่อูจောက်แต่โอเคอะโซซ้อมนี่ซ้อมได้เนาะซ่าดิเอาล่ะล่ะล่ะ ready ซ้อมซ้อมสิโอเคโอเคซ้อมซ้อมสิอ้าชုံးนี่กว่าโอเคโอเคเนเน่คําแล้วอย่าอ๋อไอ้สิอะโซยอะกูชုံးมาด้วยอ่ะกูจะว่าอิ่มซ้องไหนอ่ะมั้ยโอเคแล้วน้องเล่นไม่รู้ว่าแห่ไปแล้วจนดีแล้วตะคู่แท่ไล่มั้ยโอเคโอเคจนไปแล้วไมค์จีอีซีซั่นอีซ่าไปส่วนโนวีไอเดียโอ้ค่ํามาแล้วอ๋อกูตัวว่าตีอยู่ส่องเนี่ยสวยไอ้ไดแมโอเค
စာကင်လို့ရပါတယ်ကျွန်တော်တခုခုတော့ထည့်လိုက်ပြီပေါ့โอเคဟဲ့ဗီဒီယိုတွေကိုရုပ်တွေလည်းကြည့်လို့မရအောင်ရုပ်လို့မရအောင်โอเคစာကင်လို့ရပြီဒီကောင်ကထီနေလားနေနေမထီနေဘူးအလင်းသားတော့မှာလင်းသားလောက်ချောက်တော့ရောက်တယ်ပဲအဲ့လိုမျိုးတဲ့ရတော့ထိလိုက်လားဘာကြီးတော့ထိလိုက်တယ်ဘာမကြီးရောဘာကြီးလားသွားနေတယ်သွားနေတယ်ကိုအေးအောင်လားထိတော့မယ်ဒီနာတက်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 ထိဘာလို့ဘယ်လိုကလာလာရလဲမွေလာမွေမဟုတ်သေးဘူးကောလာထိပါလားအခုမွေမဟုတ်သေးဘူးဟုတ်တယ်မွေနည်းနည်းတော့နီးစက်ခြေထောက်တွေပါလားမွေပဲချစ်ဖို့ကောင်းတယ်ချွေးရောင်ပြန်လာမကြောက်တော့မကြောက်ပါဘူးမကြောက်ပါဘူးအသေးရတာပါမကြိုက်ဘူးနော်နလုံးရတော့မှာတော့မအောင်တဲ့အားပြင်းနေတယ်ကျိုးလို့ရှည်တော့ရှည်ရှည်ဒီပဲဘောလုံးလေးလာဘောလုံးလေးကိုချောင်းလေးလည်းပါတယ်ဘောလုံးသီးတော့မဟုတ်သေးဘူးဘောလုံးသီးတော့မဟုတ်သေးဘူးခွာသီးတကွာသီးလည်းမဟုတ်သေးဘူးရှည်ရှာထွက်နေပါရဲ့စုံအဘေးစကားလည်းမယုံအောင်ရှာထွက်နေချင်းမှလည်းရှာထွက်မှာရှာနှခေါနဲ့နန်းကြည့်လို့ရတယ်နန်းကြည့်လို့ကြောက်ကင်ကြီးလိုပဲရအောင်တော့ကွာနန်းကြီးစီစဉ်ပါဆူလှုပ်စီလှုပ်စီနေလဲဖြစ်နေသေးတယ်ဘုံလုံးသီးကိုမော်တာထည့်တာလို့လို့ရအားရပါလဲကင်ကြီးခြင်းနဲ့ကင်ကြီးတော့ကင်ကင်ကြီးရလဲဘုံကင်ကြီးရအောင်တော့ဟုတ်တယ်အမီလေးပါဘာရောအမီလေးအမီလေးပြင်လိုက်တော့ခြေထောက်တွေလက်တွေပါတော့ခြေထောက်တွေလက်တွေပါပေါင်းခြေထောက်တွေလက်တွေပြောင်းကြောอยู่စမ်းကြည့်လို့တွေ့လို့လားခြေထောက်လက်ကလက်တွေတော့မတွေ့ဘူးနော်စူးစီးစူးစီးလည်းပြက်နေစူးစီးစူးစီးလည်းပြက်တယ်ဟမ်လက်တော့လာတယ်ပြောင်းတော့လာโอเคရှုပ်ပြီးနေတာဟာပြေးနေတာပြေးနေတာအကောင်ပဲလိမ့်ွားဖြစ်မှာပေါ့လိမ့်ွားဖြစ်နေတယ်နော်တခွားသီးလိမ့်ွားလာပြီဟုတ်တယ်ညိုဘုတ်တင်ညိုမဟုတ်သေးဘူးกินလိချောအာဟုတ်တယ်กินလိချောပါညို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 အဲ့ဒီကတွေးထားနေရလားဟုတ်လားဘာမှလည်းသူအဲ့ဘေးနဲ့ဟိုကဓာတ်အပေါက်အပေါက်လာတာနရွဲ့နရွဲ့နာกินလိချောဆိုရောโอ้မောင်ရောတယ်မောင်ဘာလို့လဲချောokay good job ကောင်းစားပါဒီ blue dance skin လို့ခေါ်တဲ့ဒီရှာပြာကင်းလေးရှော်လေးပါဟုတ်ပါတယ်ဟုတ်ကဲ့ဘလို့ဘလို့ကင်းလေးရှော်မှန်ပြီပါရှီရှီရှီတဲ့ကောင်တွေလိုက်ပြောလဲဟုတ်အစားတော့တကယ်ငပြောသည်လို့ထင်တာသူ့လက်တွေပါတယ်တကယ်ငပြောသည်ကိုင်ကိုင်ကြည့်ပါဦးတကယ်ထားလိုက်တော့ကြောက်တော့မကြောက်ဒါပဲငါကအသေးရတာပါနာမည်ဘလို့လဲအာနာမည် blue dance skin လို့ခေါ်တယ်ရှာပြာကင်းလေးရှော်ရှာအပြာရောင်းတယ်sorry okay ဝေးတော့ကင်ရမှာအဲ့လိုမကြောက်ဘူးအဲ့ PC လေးကရှောက်သွားနေတာကြောက်တာစိတ်လှုပ်ရှားဖို့ကောင်းတာကောင်းတော့ကျွန်တော်ထည့်မယ် okay ကုတ္တကလဲကြအစားရတကယ်အကောင်လို့မထင်ဘူးဟိုဟာတခွားသီးလို့ကင်ရသီးလို့ထင်တာရှင်ရှင်မနေဘူးရှင်ရှင်ကြီးဆိုတယ်လိမ့်သွားတော့ပြီးတော့ဟိုဟာဖြစ်တော့မှရွေ့သွားတော့မှအကောင်ဆိုတော့သိတယ်တခြားမှအငိမ်မနေဘူးတင်းကနေမနေဘူးဒါ okay ကုတ္တကလဲကြတော့မလဲပါညလုံးလေးမိတ်ဟိုဘက်လှည့်ပေးတာပါโอเคอะกาดีกองตลอดทุบกว่าขัดอ่ะยောက်ป่ะพี่อเน่ตะอาเปลี่ยนเลยดีกองอ่ะだめใส่တော့ไม่ใช่ป่ะอ๋อไม่ไกลเนาะกองไม่แน่เนาะสู้มาอยู่เนี่ยนะดูเนี่ยตัวอะยังเนาะอเมียไม่ตั้วไหนกองเสียไก่จริงโอเคสะไก่จริงด้วยอ่ะพี่หลุดๆๆโดดหลุดๆๆมาไกลนิวน่าจิน่าหนูบอกไกลไกลจิไกลจิไกลจิสุนโนสุนโ
်ခေပြေးတယ်တက်တယ်အဲတခုကျွန်တော်သိပြီအရန်ဒီကောင်ကိုမဖိမဖိလိုက်နဲ့ဟိုလန့်အောင်ပါဆိုလို့ဟုတ်တစ်ချက်ခုနကလိုမျိုးလေဟိုခုဝေဖက်လို့ဟုတ်တယ်ညခုနကတိုင်းပြေးအရန်ဖိလိုက်တော့နာအောင်မှာပါညာဆိုတော့အဲ့တစ်ချက်ကျွန်တော်စိတ်ဘူးလို့လုံးဝအန်ဒီရတော့မရှိဘူးဒီကောင်ကအစိတ်တော့မရှိဘူးအစိတ်လည်းမရှိဘူးကြိုက်လည်းမကြိုက်နိုင်ဘူးအစိတ်မရှိ50တော့ပဲရှိသူကအဲ့ဆိုအကောင်တော့ဟုတ်လောက်တော့သူတို့အဲ့လောက်ပြောနေအာဟုတ်တယ်ကောင်ဖို့သိကြိုက်ရတာကြိုက်ပြီးသွားတာကြိုက်ပြီးသွားတယ်မရှိဘူးလေပြောပြောရောကြောကြီးဟုတ်အဲ့ဒါဆိုတော့ဟုတ်လေဦးလာလည်းအဲ့တိုင်းပဲပါကောင်လေမသူကြိုက်ခံလိုက်ရမဖို့ပါမဖြစ်ဘူးလားโอเคโอเคไม่ไก่หรอดิก็ตะบาวอ่ะขึ้นတော့ไม่ไก่เว้ยไอ้นี่ล่ะว่ะใส่ปูว่ะหลูอ่ะอย่างน้อยล่ะต่อเลยอ่ะคุณน่ะนายเจ็ดน้อยล่ะอเมยอ่ะเนาะเห็นไปดิอเมยอ่ะไอ้กองอ่ะอกองล่ะอกองซีเร่ดิมายาวตัดเลยทะคาตะเลยผิดๆดิไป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 คู่จีกันแล้วพี่ก็เลื้อยกล้วยล่ะไปเลยล่ะยาအကိုရအဲ့ဘက်ချန်သိမ့်မကိုင်းလားကိုဘာဖြစ်မှာလဲလန့်သွားမှာဆိုလို့ကိုလည်းမကိုင်းရတောက်ကြောလားမသိဘူးဟုတ်တယ်ဟုတ်တော့လားတောက်ကြောလားတောက်ကြောကြည့်အမေရအောင်လို့ဆိုတော့ဈေးထဲမှာရှိတယ်နော်လိုက်ရောမင်းတို့ကတောက်ကြောချောင်းချောင်းနဲ့တော့အကောင်နေလို့လေကဲဒီပြန်ရောင်းတော့ဟောဆိုလို့တာအကောင်နေတော့အကောင်ကြောင်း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 မသိပါဘူးအဲ့ဒါကြီးအနဲ့လည်းမရအနဲ့ကြောင်းကြောင်းနဲ့သူတိတော့တဲ့အနဲ့မှာပါကြောင်းကြောင်းနဲ့တော့သိရအောင်ဆိုတော့ဘိတ်သူလေးဘိတ်မှာကြောင်းကြောင်းအဲ့ဒါချက်မေ့ပါအဲ့ဒါမေ့ပါကျွန်တော်တို့မသိဘူးနားကြည့်ရဟောမရုပ်တရက်ကြီးကရင်တော့ကြောက်တဲ့တဲ့လူဆိုရမ်းကြောက်တော့သူကအေးလေးအေးဟုတ်တယ်ဘယ်တော့ချက်တော့တကယ်ရမ်းကြောက်သွားတာမကြည့်လည်းနေတော်နေရောအာโอเคအခုတယောက်တမတ်ရလာတယ်အရင်တော့ပါလေဟုတ်တယ်ကြောက်ကြောသူကြောက်ကြောသူရှိတ်မှာဆန်းလိုက်သေးတယ်ပေးချာတယ်โอเคဘိတ်သူကိုရှော့တက်လို့မရပါဘူးခံလိုက်ရပါပြီโอเคအာဒီတစ်ခါအဲစိမံတို့ခေါင်းဆောင်ကြောက်ကြောမဲတုံးလေးဖြစ်ပါတယ်โอเคအခုတစ်ခါလဲကြတော့ကိုကြောလက်โอเคกูไก่จิ้มรู้อยากบ่พี่ดิตะคะอทูตะแลมิตรายักขันกันอะกูไอ้กองไม่สุบไล่เนตู่เว้ตู่จิอะกูเอลอสุบไล่ได้ฉันยายนานออกมาซุเออเนเนนุโลกูสุบอยู่ม้าไล่ตาโลบ่รู้เอลอไม่ลงเลยเนกูไก่แม่ไก่จิ้มติดเลยบ่าละบ่าก่อนเอออนาเราไม่กัดเราอนาเราไม่กัดเรายะว้าชิวจောက်เสียมะลุดิๆๆแล้วแจนน่ะก่อนนี่มาลาတော့เนาะไม่ရှိတော့ဒီကောင်ဘိုက်ကမာတယ်အပေါ်ဘိုင်းကပြော့တယ်ဟာဖျက်လာကိုစက်ကြီးမသိဒါပေမဲ့ကိုမစုပ်တော့မစုပ်လိုက်နဲ့အဲ့လိုမျိုးဟိုဖျက်တာအရန်ဟိုဖျော့ရလို့ပော်ပစ်ချတာပါဟိုဖျက်မှာဆိုမသိအလင်းနားမှာအလင်းမှာဘောအာဘောမာရနေအောင်ဆမ်းမြရတာပြောနေတာဆမ်းပြောနေအောင်ဆမ်းအမွှေးလေးအမွှေးလေးအာသူ့ရဲ့ကြောကုန်းပေါ့ကြောကုန်းပြောရမယ်နော်ကြောကုန်းပါအမွှေးပါလေကြောကုန်းပါအမွှေးပါဟာဒီကောင်ဒီကောင်ညင်တော့ညင်တယ်အရန်တော့မတော်ဘူးဒီကောင်ရေထဲမှာလည်းနေတယ်တခါတည်းကုန်းပေါ်မှာလည်းနေတယ်ဒီကောင်ကုန်းပေါ်မှာနေရဲ့အမျိုးအစားရေညိပြန်ရေညိမဟုတ်သေးခက်စစ်စင်တော့တူရပါတယ်အဲ့ဒါအဲ့ဒါအပေါ်ပိုင်းအပေါ်ပိုင်းဆူစီဆူစီအပေါ်ပိုင်းဆူစီဆူစီအောက်ကအဲ့လိုအခုမမာကြီးနဲ့ခုနအခုအောက်ပိုင်းဆန်လိုက်ရဘိုက်ကိုဆန်ပြီးလိမ့်လိမ့်ဘိတ်ကအမွေးပါမလားနေပါကြီးအမွေးပါရဲ့လိမ့်ဒီမှာတော့ထူးသားထူးသားမျိုးစေးတယ်အမွေးပါတယ်လိမ့်โอเคနီးစက်တယ်လို့တော့ရှိနေပြီဟိုစိတ်ပြန်လာโอเคအဲ့ဟုတ်တယ်အပေါ်ပိုင်းအရန်မမြင်လိုက်နဲ့အခုအဲ့လိုစမ်းကြည့်ရင်သိတယ်လေမုတ်တီသေးလားအော်မုတ်တီစားကြည့်လိုက်ပြောတယ်လားကိုစားစမ်းနေမဟုတ်ရင်ရင်ညိတယ်ရင်ညိလည်းမဟုတ်သေးဘူးတော့ဘိုင်းနာဆယ်လို့နင်းသေးအောင်မရည်ပြီးတော့
哦，那那那不啦？靠嘴里，靠嘴，靠嘴里，要点不啦？来来来，看我，谁发明？农业表达，农业，农林，这个我，没干业务。今天嘛，你那里考车表啥样？今天都过，你把时间考车。哎，都表嘛的。白骨干你做，白的白骨干你啊！有这种比太表，时间的白太表，表不明了，你要啥？哎 ，OK， OK， 我就话比个。OK， 那可能那么样了，喏，一样多吧？哎，跟你讲。对，是那种。古里家来家咯，那弄来皮吧嘞。都咩来？那有钱人干嘛搞了？老不行。现在你家的喏 ，OK， 啊，啊，现在让学娃的让干呀。你那没那没娃儿卖不？都现在没来就撇了。是，现在让学娃。哪样的？哈 ，OK， 啥概念的呀？啊，我跟你说，就现在撇的。搞么包了，哥拉吗？搞么包？哈哈，我打不过了。哈哈哈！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 我还没去。没进去的。招招那个呀。哎不啦。好，你这第二奈完了。哎不啦，哎不啦，把你也把没去。OK， 那这家奈的呀。奈的，奈的。没嘞。奈的。刚你不是在忙吗啦？奈的呀，这边把刚没去。哦。丢。我刚啦。丢嘞，知道个。鼻子盖油了没有？啊，爆嘞！爆嘞，又盖了，知道啦。哎，都马上落地。啊，包呢？我们啊，我人家比较爱多呗。哈哈，没得哟。包点着。对家边啊？对家边啊？对家边。嗯嗯。好了。好了。啊！有电话有目标来着。好的，不对。哈哈哈哈哈哈！你谁在改的？哈哈哈哈哈哈！可能叫侬改名哦。啊，搞我这方面说话。把你弄来搞又改。你呢？自己。可能叫侬搞你了，不然不得包你来来改了改。我这方面说话。你弄你来改来不得吗？你们，你们。那什么，今天要干一个咩？一对，啊，这就啥？哟，这就啥？哈哈哈！哈哈哈！他妈的，我这个溜，都他妈的，哪来都他妈的！哈哈哈！这个狗娘养的。OK， 啊，保定牛嘞啊，这个。谢谢啊。Australia 牛因诶，保定牛的牛啊，这个你，罗密马那家保定牛，那个家保定牛不？不对呀，你不对，你对哇，六年前嘛的，哦，等哪哇的对哇？哎呀，不等哪哦，不对牛的咯，这是啥的哇？啊，这不，不对，这六年没人提来着呢，但六年没人提呢，还真挺好搞的。好的，这不，这是啥的哇？他妈的，我记你。OK， 阿嘴。来吧，你搞直播点哪来？来吧，来吧，来吧，来吧。เดี๋ยวกูได้ยาวนะคะสีไก่พี่สิบ่ะแต่โตเนาะเนี่ยเอาลงไม่ยาล่ะเนาะเดี๋ยวน้ำมันตีจ้าเนี่ยจะทักไก่ไงล่ะอ่าตอบพี่เอาตัวจันรู้ไก่จิ๋วลาไปซึ่งเมนูกูจะเนี่ยเอาลงจี๊ดทุ่มเต็มมาเลยเลยยาไปที่ซีลูกชายไอ้แผ่นนี้พี่อะไรอ่ะทุ่มเต็มมาเลยทุ่มเต็มทุ่มเต็มมาเลยลาไปอะไรเจ้าหวังผมไก่อ้าวแต่อ้าดิเล
โอเคอ้าวไก่ทาพี่เนาะเราတို့အဲ့ဒါနောက်တစ်ပတ်ကင်ကြီးစီစဉ်ပါလေဘယ်နုပညာရှင်တွေလာပြီးတော့ဘာကောင်တွေကင်မလဲဆိုတော့စောင့်ကြည့်ပါအခုတော့တတာနဲ့ဆိုင်